ရာဆရာအင်္ဂလိပ်စာဆရာဆိုတော့မသိရလေတခုလောက်ရှိလို့မေးပြတယ်1933ခုနှစ်ဇန်နဝါရီလ25ရက်နေ့အင်္ဂလန်ဘုရင်ဟင်နရီယာသူတိတ်တိတ်ပုံလက်ထပ်ခဲ့တဲ့သူ့ရဲ့မိဖုရားရဲ့နာမည်ကြာတည်ပါတယ်ဘာမဆိုင်လို့မဆိုင်ပါဘူးဆရာဆရာဆရာဆိုတော့တိမာတိမာဆရာမတည်ဘူးဆိုရင်တော့လေတို့ပြအင်္ဂလန်ဘုရင်ကြီးဟင်နရီရဲ့တိတ်တိတ်ပုံလက်ထက်ခဲ့ဒုတိယမိဖုရားရဲ့နာမည်နမ်ပိုလီအရင်တော်တယ်ဟဲ့တော်စံကြီးမင်းငါစစ်ကိုဘယ်လောက်ထိမြင်နိုင်လို့လဲဒီမှာမင်းငါကိုလာခေါ်မဲ့အချိန်မှာငါဘယ်လောက်ထိမင်းနောက်ကိုလိုက်ချင်နေလဲဆိုတော့ငါနဲ့ငါဖျားပဲသိတယ်ပူရီမပြောပါနဲ့ဝတ်တန်ရေးခေါ်တိုင်းသာဝတ်တန်လိုက်ခဲ့မဲဆိုရင်ဟောကြီးအရှိရမြင်နေရရေကန်တွေကိုလက်ပစ်ကူရဲ့တိလားအော်မင်းတော်တော်ရှာရှိတာပဲနားလိုက်တာတငယ်ချင်းနေနဲ့ပျော့ပျော့ရွှင်ရွှင်နေတတ်တဲ့ပါဘာဖြစ်လို့ခုမှရေးစားတာအကောင့်ဘက်ကတွေ့ရင်တော့သူကသမီးကိုအရင်ချစ်လို့အစိုးဘက်ကတွေ့မယ်ဆိုရင်တော့သူကစိတ်ကစားတာလက်တက်ဆန်အဲ့ဒါဟာသမီးရဲ့အမြင်လေသမီးရဲ့အန်တီကป้าตะมี้โตเกเฉิดตาซวยเนาะเกซะไม่ชิวตะมี้ถ้ามาบ่ตัวละติซ้านน่ะซวยตะมี้อะด้วยอันตี้อ่ะใส่ผู้เลยเน่บลูรู้อีกแล้วเปียตาหน้าเราไม่เหนียวไม่เอาแม่งมาเชิงกูเจ๊ซาพี่ก็เปล่าเลยตาคอมมาลีอ่ะชุบเตะไอ้จ่อช้ําตาเลยตาสีอ่ะตูโหลดากูต้องพี่รอตาโหลดากูตูอ่ะผีซี้ไปอยู่ตะตะสูตูเน่น่ะตั้วมาบ่ฮ่าไม่เข้าได้หูเมยอเมทินโหลมิ้วลงมาไม่เข้าตาตูตะบัวลงซาด้วยยีเหวี้ยพี่รอฉิดตา